ဆေအစိုးရလက်ထက်မှာရေတပ်ဦးစီးချုပ်ဖြစ်ခဲ့သလိုစစ်မှုဝင်ကြီးလည်းဖြစ်ခဲ့ပြီးတမရဦးသိန်းစိန်အစိုးရအာဏာရချိန်မှာလည်းတမရရုံးဝင်ကြီးဖြစ်ခဲ့ကလက်ရှိတတိပုဂ္ဂလအမျိုးသားလွှတ်တော်ကိုယ်စားလှယ်ဖြစ်တဲ့ဦးစိုးသိန်းဟာ2020ရွေးကောက်ပွဲမှာပြည်ခိုင်ဖြိုးပါတီကနေဝင်ရောက်ရွေးခံမှာဖြစ်ပြီးမဲဆွယ်ဖို့ကြားပြည်နယ်ဘော်လခဲမြို့ကိုအောက်တိုဘာလ4ရက်နေ့ညနေပိုင်းကရောက်ရှိနေပြီဖြစ်ပါတယ်။နေပြည်တော်ကနေရေမောင်းတအုပ်နဲ့အတူလာတာဖြစ်ပြီးကိုဗစ်စစ်ဆေးထားတဲ့မှတ်တမ်းတွေပါရှိတာကြောင့်နေအိမ်မှာ home quarantine တပတ်တာဝင်ရမယ်လို့ဘော်လခဲမြို့နယ်အထွေထွေအုပ်ချုပ်ရေးမှူးဦးမျိုးတန်ကပြောပါတယ်။ဟိုဒီဦးစိုးသိန်းနဲ့သူကားဆရာပြောပါတော့။ဟုတ်ကဲ့။ဒီဒါရိုက်ချေပါကျွန်တော်ကဒါဒီဘော်လခဲရောက်ဒီပါအဲ့ဒါကျွန်တော်စစ်စစ်သိချေပါဒီလက်ရောက်လုံးဒါဟိုကိုဗစ်နဲ့ပတ်သက်လို့ဆက်ပေါ်တော့ဟိုစစ်စစ်ထားတဲ့စစ်စစ်ပြီးတဲ့မှတ်တမ်းလေးရှိတာပေါ့နော်။တက်ရောက်လို့အဲ့ဒါကိုကျမရေးရဲ့ယူကြချက်ရဟိုသူတို့ကဒါဟုတ်ကွက်တင်းနဲ့ဟာဟုတ်ကွက်လေးကိုနည်းရပါတနိုင်ငံလုံးမှာ NLD ပါတီတောင်ပြိုကမ်းမြိုနိုင်ခဲ့တဲ့2015ရွေးကောက်ပွဲမှာဘော်လခဲမျိုးနယ်ကနေဦးစိုးသိန်းကတတိပုဂ္ဂလအနေနဲ့ဝင်ရောက်ရှင်ပြိုင်ပြီးအနိုင်ရရှိခဲ့ပါတယ်ကျေးရွာမှာရှိတဲ့လိုအပ်ချက်တွေကိုလုပ်ပေးမယ်ဆိုတာကြောင့်2015မှာဦးစိုးသိန်းကိုမဲပေးခဲ့ပေမဲ့လာမယ့်ရွေးကောက်ပွဲအတွက်တော့ပြန်စင်းစားရတော့မယ်လို့ဒေသခံဒေါ်ဆိုင်အောင်ကအခုလိုပြောပါတယ်ตัวตัวถ้าขันเช็ดไอ้เมียเราตัวละเล่าไปเมื่อที่หาไอ้ที่ที่หามาที่เจ้าเล่าไปเมื่อตัวเจ้าทารีเราไปไปแค่ไม่ได้ตัวเมียเจ้าทายาละตะคู่ไปยามาดูยาก็รู้เลยยาสาบอะไรแล้วเด็กกองพูดตองทาเลยนาวีพงตายนี่เลยตองทาเลยยียีเลยตองท่าได้ถือส่งส่งมันลบไปว่ะถ้าสมมติมีเดียวไว้ย่ามียาไปมาแล้วสมมติเราเป็นอากงขายยาละถือแล้วแม่เล่นไหนตัวพี่ดอมาถือเป็นลาอะไรไม่กล้าเป่าตัวอะไรเรื่องเมื่อสักคราวมันเจ้าเต็มมาถือแล้วอุตส่าห์ไปยาเลยဒါပေမဲ့တစ်ဖက်မှာတော့တမိသားစုလုံးပြီးခိုင်ဖြိုးပါတီဝင်ထားပြီးလာမယ့်ရွေးကောက်ပွဲမှာလည်းပြီးခိုင်ဖြိုးပါတီကိုပဲမဲပေးရွေးချယ်မယ်လို့ဆုံးဖြတ်ထားသူတွေလည်းရှိပါတယ်။ကျွန်တော်မဲပါညာဟိုကတော့ကြိုက်ခိုင်ပေါ့နော်။အဲ့လိုပဲစိတ်ကအိုက်ပဲပဲရောက်ကြတယ်။ဘိုးတော်ကတော့လက်ရှိမှာတော့ဒီရောဂါကိစ္စနဲ့မလာနိုင်ဘူးပေါ့နော်။မလာနိုင်တဲ့အခါကျတော့ तू ဒါပေမဲ့ तू ရဲ့အောက်လူမန်နေဂျာသဘောမျိုးပေါ့။ तू လည်းပါတယ် तू ကတော့ဟိုတကယ်လို့များ तू တို့ဒီကြိုက်ခိုင်ရင်းနဲ့ကြိုက်ခိုင်ဆက်လက်ပြီးတော့အောင်မြင်သွားမယ်ဆိုရင်အဲတန်းနဲ့တော့ဒီဘက်ချိလက်တဲ့တော့ရအောင်လိုရတယ်ဖြည့်ဆည်းပေးမယ်ဆောင်ရွက်ပေးမယ်လောက်ကပေးမယ်ပေါ့နော်ဒီအားလေးကိုကျွန်တော်တို့အားမခံသွားတယ်2015ရွေးကောက်ပွဲမှာဦးစိုးသိန်းကတတိပုဂ္ဂလကိုယ်စားလှယ်အဖြစ်အမျိုးသားလွှတ်တော်နေရာကိုဝင်ရောက်ရှင်ပြိုင်ခဲ့ပြီးမဲဆန္ဒရှင်3000ကျော်တဲ့ကထောက်ခံမဲ1000ကျော်နဲ့အနိုင်ရရှိခဲ့တာဖြစ်ပါတယ်လာမယ့်ရွေးကောက်ပွဲမှာတော့ဦးစိုးသိန်းကပြည်ခိုင်ဖြိုးပါတီကိုကိုယ်စားပြုပြီးပြည်သူလွှတ်တော်နေရာအတွက်ဝင်ရောက်ရှင်ပြိုင်မှာဖြစ်ကလက်ရှိမှာတော့ဘော်လခဲမြို့နယ်မှာမဲပေးပိုင်ခွင့်ရှိသူမဲဆန္ဒရှင်8000ကျော်ရှိနေပါတယ်ရှင်